ရသွားတယ်ဒီလိုပွဲမျိုးဒီလိုချိန်ဆိုရင်ဒါဒီလိုနေရာမှာသူ့အတန်တွေပဲကြားနေရမှာပေါ့နော်အဲသူဆိုလို့ရှိရင်အမြဲတမ်းကျွန်တော်တို့ complaint တွေတက်တယ်လိုက်စားတယ်အဲနောက်တော့ကျွန်တော်တို့ထပ်ပို့ပြီးတော့ဒီဘောလုံးပူပါဒနာပါတယ်ကိုင်းထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဆိုရင်တော့မောလို့ရှိရင်ခဏပိုင်းနားတယ်ဟိုကိုအတင်းရှုံးနေတယ်မနိုင်လောက်ဘူးထင်တော့မှစိတ်ကနည်းနည်း short လိုက်ပြီပေါ့နော်အနုပညာသမားဆိုတော့အလောက်ကြီးကြီးစိတ်ကုန်တယ်ဒါပေမဲ့သူကတော့မရဘူးအရင်အာကစားစိတ်ပြင်းတယ်အဲ့လိုအမြဲတမ်း तू မကန်နိုင်ဘူးဆိုရင်တော့ဘေးကနေအာလောက်ပါအောင်ကံပါအောင်ပြေးပါအောင်လို့အမြဲတမ်းပါဇက်နဲ့ပါလိုက်ကန်တာတော့အတူတူတတိရပါရောဒီမှာရှိလို့ရှိရင် तू អော်မှာပေါ့ဘာလို့ဆိုတော့ညွန်ပေါင်းအသင်းနဲ့တွေ့ရမှာဟို तू က music ကကန်တာဟို तू ရင် music မှာဆိုလာကိုထွန်းထွန်းတို့အဲကိုနနာဆိုင်ကိုဟက်ကက်တို့ဆိုလို့ရှိရင်ဒါတစ်ချိန်ကသူတို့ music ရဲ့အသင်းရဲ့ဟောပဲခူးသမားဆိုလို့ရှိရင်ဒါကိုဆိုင်းဆိုင်းလို့ပေါ့နော်โอเคมิงลาวะဒီကျွန်တော်တို့မူခါသဘာဝဘေးပြန်လဲထူထောင်ရေးရံပုံွေပဲပေါ့နော်ဒီဘက်မှာကျွန်တော်တို့ကအနုပညာရှင်အနေနဲ့အဲ movie fc ဆိုပြီးတော့ကျွန်တော်တို့ခေါင်းစဉ်အောက်ကနေပြီးတော့အတားတွေကနေပြီးတော့ဘောလုံးပြိုင်မယ်အဲ့ဒီပြိုင်ပွဲမှာကျွန်တော်တို့ပါဝင်ရှင်ပြိုင်မယ်အဲ့ဒီအသင်းနေအပြင်နောက်ဂီတာ mrd 4ရုပ်တန်ဇလန်းတွဲဟာဇလန်းတွဲတိုးဆောင်ကြီးလေးတွေနောက် poster ပေါ့နော်မြန်မာလက်ဝေးစဉ် poster ညွန်ပေါင်းအသင်းပေါ့အဲ့လိုခေါင်းစဉ်တွေ၄ခုနဲ့အသင်း၄သင်းကနေပြီးတော့ဒီပွဲမှာပါဝင်ရှင်ပြိုင်ပြီးတော့ရံပုံငွေပြန်လဲထူထောင်ရေးအတွက်ဆိုပြီးတော့ဘောလုံးပွဲလေးကျင်းပအောင်ဟုတ်ဟုတ်ဝမ်းသာပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးပွဲကကျွန်တော်တို့ဘိုးအရင်ရှင်းနှစ်တွေတော့အချိန်ချင်းကျွန်တော်တို့လုပ်ခဲ့တယ်အမှုပညာရှင်တွေအများကြီးကံပြီးတော့လုပ်ခဲ့တယ်တခါလေးနှစ်သင်းနဲ့လည်းကျွန်တော်တို့ကံခဲ့တယ်ခေါင်းစဉ်အမျိုးမျိုးနဲ့ပေါ့နော်အခုကျွန်တော်တို့ရှေ့မှာလည်းကိုဗစ်တွေပိုင်းဖြစ်တော့ဒီလိုပွဲမျိုးတွေမလုပ်တာကြာပြီအဲ့တော့ကျွန်တော်တို့အမှုပညာရှင်တွေလေးသင်းဘောလုံးပွဲလေးလုပ်ရင်ကောင်းမယ်ဆိုပြီးကျွန်တော်တို့စဉ်းစားထားတော်တော်ကြာပြီပေါ့နော်အခုတော့ဒီဟာကမမျှော်လင့်မင်းနဲ့ကျွန်တော်တို့စစ်တွေဘက်မှာမူခါတဘာဝပေးအဲ့ဒီကြာရောက်တယ်အဲ့တော့ကျွန်တော်တို့လည်းတရက်တအားနဲ့ဒီမှာကျွန်တော်ခေါင်းစဉ်အနေနဲ့ဘောလုံးပွဲလေးလှုပ်လိုက်မယ်ရမငွေအလှပွဲလေးအဖြစ်အောင်ကျွန်တော်ကျင်းပမယ်စီစီလုံးလုံးလေးဖြစ်အောင်ကျွန်တော်လုပ်မယ်တစ်ဖက်မှာလည်းတဘာဝဘေးထန်ခံထားတဲ့ပြည်သူတွေအတွက်ရမငွေပေါ့နော်ရှေ့မှာဆိုလို့ရှိရင်လည်းရုပ်ရှင်သဘင်ဂီတဆိုတဲ့ပြဿနာတွေကပြီးရမငွေရှာခဲ့တယ်အဲ့တော့ကျွန်တော်တို့ဒီဘောလုံးဝါသနာပါတဲ့အမှုပညာရှင်တွေကနေပဲကိုဝါသနာပါတဲ့ဘောလုံးနဲ့ဒီလိုမျိုးလေးတွေဖန်တီးပြီးတော့ပရိသတ်တွေရောနောက်ဒီမုန်တိုင်းတန်ကိုခံစားရတဲ့ပြည်သူတွေအတွက်ပါကျွန်တော်အလှူပုံစံမျိုးလေးဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ idea လေးရပြီးဒီဘွဲကိုမဖြစ်မနေကျွန်တော်စူးစမ်းပြီးတော့စုပေါင်းပြီးတင်ဆက်တာပေါ့။ဟောအရင်တော့ဆိုရင်တော့ကျွန်တော်တို့၄သိန်းကထုံးစံတိုင်းဘယ်သူတွေပါဝင်မယ်ဘယ်အသင်းမှာဘယ်သရုပ်ဆောင်တွေပါမယ်ဘယ်အမှုပညာရှင်တွေပါမယ်ဆိုပြီးတော့ကျွန်တော်တို့မေးနိုင်တယ်။အဲကြားတဲ့၂သိန်းကတွေ့ပြီးတော့ကန်ကြတယ်။အဲရှုံးတဲ့၂သိန်းကနောက်တစ်နေ့မှတတိယနေရာလှူတယ်နိုင်တဲ့၂သိန်းကျတော့ final ကန်တယ်ပေါ့နော်။အခုလည်းဒီနေ့မှမေးနိုင်တယ်။ဟိုအရင်နှစ်တော့နောက်ဆုံးကန်ခဲ့တဲ့နှစ်ဆိုမှတ်မှတ်ရကျွန်တော်မန္တလေးမှာမန္လာသီရိခွေမှာကျင်းပခဲ့အဲ့တော့လည်းကျွန်တော်တို့ဒီ forever fc ပေါ့နော် mrd 4ကဒီတရုတ်ဆောင်နေပါတဲ့အတင်းကျွန်တော်တို့movie နဲ့ပေါ့နော် movie နဲ့တွေ့အခုလည်းဒီလိုပဲထပ်ပြန်တွေ့ရပေါ့နော်အဲ့တော့ပျော်တယ်ရင်ဟုတ်ကဲ့ရင်ခုန်တယ်အမနစ်တော့ကျွန်တော်တို့နိုင်ခဲ့ရပေါ့နော်ကျွန်တော်ဟဲ့တလုံးနဲ့သောဂိုးနဲ့နိုင်ခဲ့တာပေါ့အခုဒီနေ့ကျတော့သူတို့ကကျတော့ဘယ်လိုခေါ်မလဲကျွန်တော်တို့ချိန်မှာကျတော့အသက်အရွယ်ရအမကိုတူထူးဆန်းလို့ကိုပိုင်စီရဲထွန်းတို့ကိုစာနေလို့ဆိုတာအသက်အရွယ်တခုရအကွင်းထဲမှာအရင်လိုပြည့်ပြည့်လောလောမကစားနိုင်တော့လူငယ်တွေပဲရှိတော့တယ်လူငယ်ဆိုတာလည်းအဲ့လောက်ဒီဘောလို့ဝါသနာပါတဲ့လူတွေမဟုတ်ဘူးဆိုတော့ကျွန်တော်တို့အသင်းမောင်နေနဲ့ခက်ခဲလေးရှိတယ်။တစ်ဖက်ကသူတို့အသင်းကြတော့ဟိုနှစ်တွေတုန်းက2018 19တော့ရှုံးနေတယ်။အခုတော့သူတို့ကကြတော့လူငယ်တွေဖြစ်တယ်။အခုကြတော့သူတို့ကအကောင်းဆုံးအချိန်ကိုရောက်နေပြီ။သူတို့ရဲ့ဒီကြံ့ခိုင်မှုအပိုင်းရောသူတို့ဒီဘောလုံးယူသမှုအပိုင်းမှာပါသူတို့က perfect ဖြစ်နေတဲ့အချိန်ဆိုတော့သူတို့နဲ့ရှင်ဖို့တော့မလွယ်ဘူး။အဲ့တော့သူတို့ကကြုံသွားပြီးတော့လက်စားပြန်ချေမယ်ပေါ့နော်။ဆိုတော့နည်းနည်းတော့ကြောက်တာပေါ့။အချင်းပြောပြပါလေအခုကျွန်တော်အရင်တော့ကန်တဲ့လူတွေဆိုရင်ဒီမှာကျွန်တော်ရဲ့စီနီယာဖြစ်တဲ့ကိုပိုင်စီရဲချောင်းတို့ကိုစာနီတို့နောက်ကိုကြန့်ကိုကျော်ကျော်ဘိုးတို့အာတစ်ဖက်မှာဆိုလို့ရှိရင်တော့မင်းသွေးပေါ့နော်အဲကျွန်တော်မရှိတော့ဘူးဒါပေမဲ့မင်းသွေးကတော့ရုပ်ရှင်ကကန်တာနည်းတယ်သူက music ကကန်တာပဲများတယ်ပေါ့အဲနောက်ကိုဖိုးချစ်အာသူတို့နည်းနည်းအခက်ခဲရှိရဲနောက်ကိုတူတူးဆန်အဲသူဆိုလို့ရှိရင်အိမ်တော်နေကြကလေးဖြစ်ဘိုက်တီဘိုက်ထွက်လာရင်တော့ကောင်းခန့်အများကြီးပေါ့နော်ကျွန်တော်ကအခက်ခဲရှိရဲနောက်တန်းဆော့တဲ့ကိုဖိုးညံတို့ကိုမင်းခန့်ကျော်တို့ဆိုလို့ရှိရင်လည်းအင်းလုံးမဟုတ်တော့ဘူးနည်းနည်းအသက်တွေကြီးကုန်ပြီ။နောက်ဂိုသမားဆူရှာကတော့ဒီပွဲမှာမန္တလေးမှာသူအမေနည်းနည်းချမ်းမာရေးခက်ခဲရှိတော့လာရောက်ပူပန်မှုတော့အဆင်မပြေဘူး။အဲ့တော့ကျွန်တော်တို့ကဂိုသမားတယောက်ရှာလာရတယ်။အဲ့တော့ကိုဖုံးရှံပေါ့နော်။ကိုဖုံးရှံကိုဖန်းကိုရှိပါတယ်။အဲနောက်ကျွန်တော်တို့နောက်ဂိုသမားနေတွေးပေါ့။အဲသူတို့တွေဖမ်းမယ်လဲဆိုတော့တစ်ဖက်ကforever ညီလေးတွေကပျော်တာပေါ့။သူတို့ဂိုတရနဲ့ဂိုးပြီလေ။ဆိုရင်ပါလေနောက်တန်းမှာဆိုလို့ရှိရင်လည်းကြော်ကြော်ပေါ့ကျွန်တော်တို့ရဲ့ကြော်ကြော်နိုင်ဦးတိုးဆောင် 35 ကြော်ကြော်အဲကြော်တော့ကျွန်တော်တို့အတင်းတစ်ခါလေးကပတိန်လေးနဲ့ကန်တယ်အဲ့တော့ကျွန်တော်တို့ရှိမှကြည့်လူတွေကဟိုအရင်တော့တော့ချိန်တော့တော့ကောင်းခဲ့တယ်ပေါ့နော်ဒါတကယ်ဝါသနာပါပြီးစီးစီးတယ်အခုကျတော့အသက်အရွယ်အရာချမ်းမာရေးအရာကြံ့ခိုင်မှုအရာကျတော့အရင်လိုမဟုတ်တော့ဘူးပေါ့နော်ဒါမဲ့လည်းကျွန်တော်တို့ဝါသနာပါတဲ့အခါနဲ့အကောင်းဆုံး
ဒါပြိဿတ်ကိုတင်ဆက်ပြီးတော့ဒီရံမွေပွဲမှာတစ်ဖက်အသင်းကိုလွယ်လွယ်ကူကူနဲ့ရှုံးမပေးပဲနဲ့တခြားပြင်ဆင်ပြီးကြံမှာပေါ့ရသွားတယ်ဒီလိုပွဲမျိုးဒီလိုချိန်ဆိုရင်ဒါဒီလိုနေရာမှာသူ့အတန်တွေပဲကြားနေရမှာပေါ့နော်အဲသူဆိုလို့ရှိရင်အများအားကျွန်တော်တို့ complaint တွေတက်တယ်လိုက်စားတယ်အဲနောက်သူကကျွန်တော်တို့ထပ်ပို့ပြီးတော့ဒီဘောလုံးပူပါဒနာပါတယ်ကွင်းထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဆိုရင်တော့မောလို့ရှိရင်ခဏပိုင်းနားတယ်ဟိုကိုအတင်းရှုံးနေတယ်မနိုင်လောက်ဘူးထင်ရင်တော့မှစိတ်ကနည်းနည်း short လိုက်ပြီပေါ့နော်အမှုပညာသမားဆိုတော့အဲ့လောက်ကြီးဒီစိတ်ကုန်တယ်ဒါပေမဲ့ तू ကတော့မရဘူးအရင်အကားစားစိတ်ပြင်းတယ်အဲ့လိုအမြဲတမ်း तू မကန်နိုင်ဘူးဆိုရင်တော့ဘေးကနေအာလုပ်ပါဦးကန်ပါဦးပြေးပါဦးလို့အမြဲတမ်းပါဇက်နဲ့ပါလိုက်ကန်တာဆိုတော့သူ့တော်တတိရပါတယ်ဟုတ် movie fc ကြည့်ရင်တော့ तू တော့အခုဆိုရင်ဒီမှာရှိလို့ရှိရင် तू အော်မှာပေါ့ဘာလို့ဆိုတော့ညွန်ပေါင်းအသင်းနဲ့တွေ့ရမှာဟုတ်သူက music ကကန်တာကို तू ရင် music မှာဆိုလာကိုထွန်းထွန်းတို့အဲကိုနနာဆိုင်ကိုဟက်ကက်တို့ဆိုလို့ရှိရင်ဒါတစ်ချိန်ကသူတို့ music ရဲ့အသင်းရဲ့ဟောပဲခူးသမားဆိုလို့ရှိရင်ကိုဆိုင်းဆိုင်တို့ပေါ့နော်အဲ့လိုမျိုးဆိုတော့အချို့ကြောင့်လည်းဒီပွဲမှာပါဝင်ကူးပေါင်းဖို့အတွက်ကျွန်တော်တို့ပြောထားရရှိအကြောင်းကြားထားအချို့ကြောင့်လည်းအကြောင်းမျိုးမျိုးကြောင့်နောက်အကြောင်းမျိုးမျိုးကြောင့်တော့တခြားတော့မဟုတ်ဘူးသူတို့ရဲ့ chemistry နဲ့အသက်ကြီးလာရင်များကြံ့ခိုင်မှုမပြေတဲ့အခါကျတော့ကိုင်းထဲမှာတစ်ခုခုပြေးလွားတဲ့အခါဒီကျွန်တော်တို့ training ရဆင်းတဲ့အခါ injury ဖြစ်နိုင်တယ်ပေါ့နော်ဘောလုံးအားကစားအဲ့တော့သူတို့အသက်ရရအချို့ကြောင့်လည်းစိတ်ရှိပေမဲ့လည်းကိုင်းထဲဟိုမဝင်ကျင်ကြတော့ဘူးပေါ့နော်အဲ့တော့သူတို့လည်း music မှာဆိုလည်းတကယ်ဝါသနာပါပြီးတကယ်ကိုပြိတက်တည်တဲ့ကွင်းထဲကိုဝင်ပြီးတော့အဲ့လိုအနာခံမဲ့ music player တွေကလည်းရှိတယ်ပေါ့နော်အခုတော့သူတို့ကညွန်ပေါင်းနဲ့တွေ့မှာဆိုတော့တကယ်လို့ခုနပြောဆိုမင်းသေးတာရှိရင်ဟိုကလေယူးစင်းနဲ့တွေ့မှာဆိုသူအော်နေလောက်ပြီပေါ့မမျှတာဘူးပေါ့ဟုတ်ရပါရဲ့ဟုတ်သူမရှိရတဲ့ခါကျတော့ကျွန်တော်တို့မကန်ပြတော့ဘူးခုနပြောသူပေါ့နော်ဟောတဖြည်းဖြည်းနဲ့အားလုံးကအသက်တွေကြီးလာတဲ့အခါကျတော့9နှစ်6နှစ်9နှစ်လောက်ကတော့ကောင်းကောင်းတွေ့ဆုံမိကြရတယ်ဥပမာ7နှစ9နှစ်10နှစ်ကျတော့ချို့ကျတော့လည်းမအားတော့ဘူးစိတ်ပဲရှိရမလာနိုင်တော့အိမ်တော်နေကြရသွားတယ်ချို့ကျတော့လည်းတလားနှစ်လားလောက်နားလိုက်တာနဲ့ပုံပြပန်းပြတွေဖြစ်သွားတယ်အရင်လိုကစားခြင်းနဲ့စိတ်တော့ရှိရပေါ့နော်ကိုင်းနေကိုအလိုဘောလုံး dress ဝတ်ပြီးဖက်စီးပြီးတော့မလာနိုင်ကြတော့ဘူးလာလဲခဏပဲ9မိနစ်10မိနစ်လောက်ပဲပြီးရင်မောလို့ဆိုပြီးတော့ပြန်ဝါးကြရလူတွေကများတဲ့ခါကျတော့ဘောလုံးကအရင်လိုမျိုးကျွန်တော်တို့စုစုစီစီမရှိတော့ဘူးပေါ့နော်အခုနောက်ပိုင်းအမှုပညာရှင်တွေကြောက်လဲတီးတန့်လေးတွေပုံများတယ်ကျွန်တော်တို့လိုမျိုးကျွန်တော်ခင်တော်လိုမျိုးတယောက်က honor လုပ်ပြီးခေါ်လိုက်ပြီးဆိုရင်အခုဘောလုံးကွင်းတော့စုပြီးရောက်လာရဲဆိုတော့ kick အချိန်ကမရှိတော့ဘူးပေါ့နော်အခုကျတော့တယောက်ချင်းစီနဲ့ကိုယ့်ဟာကိုယ့်အလုံးနဲ့ကိုယ့်ရဲ့အရေးချင်းရှိတော့နဲ့ထိုးဖောက်နေကြတဲ့အချိန် kick ကပျောင်းသွားပြီဆိုတော့ဒီလိုမျိုးကွင်းထဲမှာ17ယောက်စုံမှုဆိုတာအရင်ခင်းရွားပြီပေါ့အဲ့ဒါကြောင့်ပြောဖြစ်ပါတယ်အထူးသဖြင့်အဲ့လိုဘောလုံးကွင်းဘောလုံးအကြောင်းနောက်ဒီနာမည်ကြီးဘောလုံးတွေဟိုဖိုင်နယ်ပွဲတွေအထူးသဖြင့်မယူနိုင်ရင်မယူရှုံးရင်သူ့အကြောင်းပြောဖြစ်ပါတော့ပြင်ဆင်ခြင်းမရဘူးအခုကျွန်တော်တို့ဒီပွဲကိုဖြစ်မြောက်အောင်ကျွန်တော်တို့လုပ်တယ်တစ်ခါမှလည်းပါဝင်ကူညီပြီးရဲ့လူတွေရှိတယ်ဥပမာဆိုရင်ဒီအကားသားအဖွဲ့ချုပ်ပေါ့နော်ကျွန်တော်တို့ဒီလိုပွဲမျိုးလုပ်ချင်တယ်ဆိုရင်ဒီကွင်းကိုအသုံးပြုခွင့်ပေးတာတို့တော့ကျွန်တော်တို့ဒီလိုမျိုးဖြစ်အောင်ပြင်ဆင်တာတွေနောက်မီဒီယာသမားတွေကိုဖိတ်တာတွေနောက်အသင်းတိုင်းမှာကျွန်တော်လူဆုံအောင်ဒီလူဆုံးအောင်ဆိုတော့ကျွန်တော်အတင်းတင်းရဲ့ဖွဲ့စည်းပုံမြည်အောင်ပေါ့နော်မကသားသမား18ယောက်နီးပြအုပ်ချုပ်သူဆေးမှုတွေပါတယ်တတင်းစာပြည့်အောင်အယောက်20 22ယောက် 25 ယောက်ပြည့်အောင်ကျွန်တော်စုရည်အခက်အခဲရှိရပေါ့နော်အဲ့တော့ကျွန်တော်တို့အချိန်ကနည်းတယ်သို့တော်ခုနပြောသလိုပေါ့နော်အဲတဘာဝဘေးကြောင့်ဒုက္ခရောက်နေတဲ့ပြည်သူတွေတစ်ဖက်မှာရှိတယ်အဲသူတို့ကိုပြန်လဲထူထောင်ရေးမှာတထောင်တနေရာနဲ့ပါဝင်ဖို့အတွက်ကျွန်တော်တို့ကမရမကစုစည်းပြီးတော့ဒီကောင်းစဉ်အောက်လေးမှာကျွန်တော်တို့ကပျော်ပျော်ရွှင်ရွှင်နဲ့ရံမုံငွေပွဲလေးဖြစ်အောင်ကျွန်တော်တို့စုစည်းပြီးတော့လုပ်ကြတော့တခေါက်ပေါ်တော့ကျွန်တော်အရင်ဆိုတော့ကျွန်တော်မဖြစ်တော့ဘူးဒါကျွန်တော်ကိုကျွန်တော်လည်းဝန်ခံတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီ second wave မှာကျွန်တော်ဒီ covid ကြောင့်ကျွန်တော်ခံလိုက်ရတဲ့အချိန်ကျတော့ကျွန်တော်ကွင်းထဲပြေးတဲ့အခါအရင်လိုမဟုတ်တော့ဘူးကျွန်တော်ဒီခန္ဓာကိုယ်တစ်ခုလုံးအဝတ်ကိုရင်းနဲ့ညှစ်ထားလို့ပေါ့နော်တင်းကျပ်လို့ခံစားရကျွန်တော်အရင်လောက်ကျွန်တော်မဆော့နိုင်တော့ဘူးဒါပေမဲ့ဆိုတာဒီလိုခေါင်းစဉ်အောက်မှာဒီလိုပြိုင်ပြီးဒီလိုပြိတ္တတွေလာအားသေးပြီးဒီလို TV ကနေလွှင့်ပြီးဆိုရင်တော့အဲ့ရဲ့အားတွေကအဲ့တော့ကကျွန်တော်တက်နိုင်သေးပါတော့ကစားအောင်ပါတကယ်ကစားအောင်ပါဟုတ်ကဲ့အဓိကကတော့ကျွန်တော်တို့အခုလာမယ့်စက်ခွန်နေရနေ့မှာကျွန်တော်ကျင်းပမယ့်မူခါတဘာဝ BN ရေကိုကျွန်တော်ပြန်လည်ထူထောင်မယ့်ရန်မုံွေဘောလုံးပွဲသုံးနာကွင်းမှာလုပ်မယ်အဲ့ဒီသုံးနာကွင်းမှာပြိတ္တတွေနေလဲကျွန်တော်တို့ကိုဘာရောအားပေးဖို့ဖိတ်ခေါ်ပါတယ်အားပေးတဲ့ခါမှာလဲကွင်းထဲကိုကျွန်တော်တို့ကတဦးလင်3000ကျပ်ပေါ့နော်3000ကျပ်ဆိုတော့ကျွန်တော်အလှသဘောမျိုးအနေနဲ့ပအဝင်ပြဖို့ဖိတ်ခေါ်ပါတယ်တကယ်လို့ကွင်းထဲကိုလာရောအားပေးဖို့အခက်အခဲရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခေါ်ပြတင်ဆက်နေမှုတွေကွင်းထဲမှာကျွန်တော်တို့ဘောလုံးကံပြီးတော့ရှင်ပြိုင်နေတဲ့ဟာတွေကိုရုပ်မြင့်တန်ကြားနေပြီးတော့ live ကျွန်တော်တို့ဖွင့်ပါမယ်အဲ့ဟာလေးကိုအားပေးပြီးတော့အဲ့ရဲ့ live season မှာ crawler ပြေးနေတဲ့အခါ QR code တွေနောက် KB ဖုန်းနံပါတ်တွေရတဲ့ဆင်းပေါ့အတ္တရာတအားအနည်းများမဆိုပါဝင်လှူဒန်းပြီးတော့ကျွန်တော်တို့ရဲ့အလှူပွဲလေးမှာပါဝင်ဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာ